ပေါတော်မြို့မှာစစ်ကောင်စီတပ်ကရဲရဲဆက်ဆက်တပ်ဖြတ်ခဲ့တဲ့အတွက်ဒေသခံအရဲသား20လောက်သေဆုံးခဲ့ရတယ်လို့သိရပါတယ်။အနေကမကောက်ရသေးတဲ့အလောင်းတွေနဲ့ဖျားတောင်ကုန်းအနောက်ဘက်ဆောင်းတန်းတွေမှာလေလူ40လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးထားတာကိုတွေ့ရှိခဲ့ရတယ်လို့မျက်မြင်တယောက်ကပြောဆိုပါတယ်။အဲ့ဒီဖန်စီခံထားရသူတွေအထဲမှာတက်ကြီးပိုင်းအမျိုးသားတယောက်ဟာလည်းပြစ်သက်ခံရပြီးတေဆုံသွားတယ်လို့သူကပြောပါရယ်။နောက်ပိုင်းမှာလည်းမျိုးရဲပိတ်မိနေသူတွေကိုထပ်မံဖန်စီတာတွေကြောင့်ဖန်စီခံရတဲ့အရေးအတွက်ဟာတစားခံပြည်သူ50ကျော်ကနေ60လောက်အထိအနည်းဆုံးရှိနိုင်တယ်လို့ဒေသခံတွေကခံမှန်းပြောဆိုကြပါရယ်။တေဆုံသူတွေရဲ့နေရက်နဲ့နာမည်တွေကိုအတိအကျမသိရသေးပေမဲ့လည်းတေဆုံသူတွေအများစုဟာအမျိုးသမီးနဲ့လူငယ်တွေဖြစ်ကြတယ်လို့ဆိုပါရယ်။မင်းကညနေပိုင်းမှာကတော့အလောင်းတွေကိုမိတကြိုခွင့်ရခဲ့တယ်လို့သိရပါတယ်။ပေါတော်မျိုးမရေစခန်းကိုရခိုင်တပ်တော် AA ကနိုဝင်ဘာလ15ရက်နေ့ညအချိန်မှာသိမ်းပိုက်ခဲ့ပြီးတဲ့နောက်တနေ့မှာတော့စီဟဲရင်တစီနဲ့ဇဲရီရဲ2စီကိုကမြို့ကိုလာရောက်ပြစ်ခတ်ခဲ့တာဖြစ်ပါတယ်။ပေါတော်မျိုးအတွင်မှာထိခိုက်သေးဆုံးမှုတွေနဲ့ပတ်သက်ပြီးတော့လက်တုံပြန်သွားမယ်လို့ရခိုင်တပ်တော် AA ကပြောဆိုထားပေမဲ့ဘယ်နှစ်ယောက်ထိခိုက်သေးဆုံးနေဆိုတာကိုတော့ AA အနေနဲ့ရောစစ်ကောင်စီကပါထုတ်ပြန်ပြောဆိုတာမရှိသေးပါဘူးရှင်။